Hello အားလုံးပဲမင်္ဂလာပါခင်ဗျ။ဒီဗီဒီယိုလေးမှာတော့ဒီမှာကျွန်တော်တို့ Excel file တွေပါတယ် Excel တွေလုပ်ပြီးသွားပြီဇာတ်လုပ်ပြီးသွားပြီဆိုလို့ရှိရင်တော့ print ထုတ်ဖို့အတွက် adjustment လုပ်နေပေါ့ကျွန်တော်တို့လိုချင်သလိုဥပမာ file တွေကအရင်ကြီးနေတယ်စာရမဆန်းဘူးဆိုလို့ရှိရင်ဘယ်လိုမျိုး adjustment လုပ်မလဲ setting တွေဘယ်လိုထားမလဲဆိုတာကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ file တစ်ခုလုပ်ပြီးသွားပြီပေါ့ကျွန်တော်တို့ဒီ file လေးကိုဒီ custom sorting ဆိုတာကိုကျွန်တော်print ထုတ်ချင်တယ်ထားလိုက်ဗျာဒီခေါင်းစဉ်လေးကျွန်တော်ဒီမှာလေးမှာထားလိုက်မယ်โอเคကျွန်တော်တို့လောလောဆယ်ဝင်ပြီးတော့ကြည့်လိုက်ကြမယ်ဒီမှာဒီတိုင်းနဲ့ကျွန်တော်တို့ quick view သွားလိုက်မယ် preview ပေါ့ဝင်တော့ဒီမှာ၄ခုဖြစ်နေဒီမှာဘာပြဿနာရှိလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပထမစာမျက်နှာဟုတ်ပြီ higher date ပေါ်တယ်ဒုတိယမှာဒီထိရောက်သွားနောက်ပြီးတော့ဒီပထမစာမျက်နှာသူကညာဘက်ကိုဘေးကိုပေါ့ကားပြီးတော့သူစာမျက်နှာတစ်မျက်နှာနဲ့မဆက်မနဲ့အနံကိုကြော်ပြီးတော့နောက်တစ်မျက်နှာရောက်သွားအဲကြောင့်၄မျက်နှာတော့ဖြစ်သွားတယ်မလိုအပ်ပဲနဲ့ဒါမမှန်ဘူးပေါ့နော်ဒီက scaling ပြထားမှာမမှန်ဘူးကျွန်တော်တို့ setting ကိုချိန်ပေးရမယ်ဟိုဒီမှာနှိပ်လိုက်မယ်အဲဆိုလို့ဒီမှာကြည့်တို့ဒီဟာလေးပေါ့ခုနဒီက normal view ပေါ့ဒါတော့ page view ဒီမှာဒီလိုလည်းကြည့်လို့ရပါတယ်မဆိုလို့ရှိရင်ကျွန်တော်တို့ဒီမှာလိုမျိုးဒီညာဘက်ကိုရိုက်သွားလိုက်တာ day off ဆိုမှပြီးတယ်ကျွန်တော်တို့ကအဲ့ဒါကိုတစ်မျက်နှာထဲမှာထားရမှာဒီ higher rate နဲ့အတူထားမယ်လွန်လွတ်ထွက်သွားလို့ရှိရင်အဲ့ဒါဟာမှားနေတာပေါ့ကျွန်တော်တို့ကကြည့်လို့အဆင်မပြေတော့ဘူးကျွန်တော်ဒီဟာကိုဘယ်လိုလုပ်လို့ရမလဲဆိုလို့ရှိရင်ဒီလက်နေရှိပါတယ်ဥပမာကျွန်တော်ကြည့်လိုက်မှဒါဆိုဒီမှာကျုံလို့မရတော့ကျွန်တော်ဒီအခြေအနေကတော့အားလုံးတွေကပြည့်နေပြီကြည့်လိုက်မယ်ကျုံလို့မရတော့တေချာသွားပြီလို့မြတေချာသွားတယ်ကျွန်တော်ဘယ်လိုလုပ်လို့ရမလဲဟုတ်တယ်ဒီမှာမဆန့်သေးဘူးကျွန်တော်အတက်နိုင်လို့ကြွေးတာအဲ့ဒါဘယ်လိုလုပ်လို့ရမလဲဆိုလို့ရှိရင်ပထမဆုံးနီးလာတာဒါတော့ no scaling ပေါ့သူ spaghetti scale အတိုင်းပဲ spaghetti scale အတိုင်းပဲသူကဒီ print ဘယ်လိုထွက်လာမလဲဆိုတော့ပြထားရုံပဲရှိတယ်အဲ့တော့ကျွန်တော်တို့ကချိန်လို့ရပါတယ်ဒီမှာ no scaling နေရာမှာကျွန်တော်တို့ကဒီ fit sheet on one page ဆိုတာကျွန်တော်နှိပ်ပြရမယ်အဲ့ဒါကျတော့ဒီမှာဒီဟာတွေအားလုံးဒီစာအားလုံးကိုသူကစာတစ်မျက်နှာတည်းဆန့်အောင်လုပ်လိုက်တာပါကျုံလိုက်တာသူကဘလောက်ပဲကြီးစာတစ်မျက်နှာတည်းကိုရှုံးလိုက်တာလေမလေးဖြစ်တာအရန်ငယ်သွားပါတော့ဒီအချိန်ဒီမှာဆိုရင်တော့ကျွန်တော်ရှုံးလိုက်လို့ရှိရင်အရန်ငယ်ပါတယ်အဆင်မပြေပါဘူးပြီးတော့ဒီဟာကျတော့ fit all columns one page ဆိုတော့ဒီအောက်ဘက်ကိုဘယ်လောက်ရှည်ရှည်သူကဂိမ်းမဆိုင်ဘူးအောက်ဘက်ကိုမကျုံလိုက်ဘူးသူကဒီဘဲညာအနံကိုကျုံလိုက်တယ်အနံကိုခုန day off ဆိုတာနောက်တစ်မျက်နှာရောက်သွားအမေအဲ့ဒီမရောက်အောင်သူကအနံတစ်ခုလုံးကိုပေါ်ဖို့အတွက်ဆောင်းလုံးဖောင်းရှုံလိုက်တယ်အဲ့လိုမျိုးလေโอเคအဲ့ဒါခုနဒီမှာကျနှစ်မျက်နှာဖြစ်သွားပြီနော် day off ဆိုတာပါလာပြီအဲဒီမှာအောက်ကိုကျတော့မရှုံနိုင်ဘူးသူကဒါကျတော့ fit all columns နော်ဒီ columns အားလုံးကိုသူကဒီ one page တစ်ခုထဲမှာစာမျက်နှာတစ်ခုထဲမှာဆက်အောင်ဆိုပြီးတော့ auto ကျုံလိုက်တာနောက်တစ်ခုကကျတော့ဒီမှာ fit all rows on one page ဒါကျတော့ဒီဟိုကဒီမှာဒီကကျတော့ဒီအပေါ်ကနေအောက်ဒီ rows အားလုံးကိုတစ်မျက်နှာထဲမှာဆက်အောင်လိုက်တယ်အကြိဒီ div out နောက်မှာရှိလို့ရှိရင်သူကဆက်ချင်မှဆက်မှာသူဒါပေမဲ့သူက game မဆိုင်ဘူးဒါပေမဲ့ကျွန်တော်တို့ဒီမှာဆက်သွားတယ်အဲ့လောက်ကြီးဟိုမဖြစ်လို့သူကဒီ fit all rows ဆိုလို့ရှိရင်ဒီမှာသူပြတဲ့သင်္ကေတမျိုးမှာပါတယ်အပေါ်ကနေအောက်ကိုအစကနေအဆုံးပေါ့ဒီအစကနေဒီအဆုံးထိကျွန်တော်ဒီမှာ1983မှာဆုံးတယ်ဆိုတော့အဲ့ဒီကိုရှုံးလိုက်တာအဲ့ဒါကြောင့် fit all rows on one page တမင်နာထဲမှာဒီဟာကျတော့ fit all columns on one page ဆိုတာကျတော့ဒီမှာသူမြားလေးပြထားတယ်ဘယ်နဲ့ညာနဲ့ဒီဘက်ဘယ်ဘက်နဲ့ညာဘက်ကိုချုံလိုက်တာသူတမင်နာနဲ့ဆက်အောင်လို့အဲ့ဒီပဲဒီဟာကျတော့မကြည့်လေးဖက်လေးမျက်နှာအားလုံးရှိသမျှအားလုံးတမျက်နှာထဲမှာပြည့်အောင်လုပ်လိုက်တာအဲ့ဒီလိုမျိုးလေးဒါ original ပေါ့ဒါ no scaling ပေါ့သူပုံမှန် scale အတိုင်းဟို scale တိုင်းဆိုကျွန်တော်တို့ဒီမှာအဆင်ပြေပါဘူးထွက်သွားပါတယ်အဲဆိုဟုတ်ပြီကျွန်တော်နောက်ထပ် file တစ်ခုနဲ့ကျွန်တော်ပြပါမယ်ဒီမှာပြန်ထွက်လိုက်မယ်ဟိုမှာ filtering ပေါ့ဒီ file ကြီးဆိုအကြီးပဲနော်ဒီ file ကြီးကိုကျွန်တော် fit sheet on one page လို့ကြည့်လိုက်မယ်ဘယ်တော့ဖြစ်သွားမလဲဆိုလို့မရှိအရန်ကိုသေးသွားပါတယ်ရှိသမျှအားလုံးကိုတော့သူရနေတော့လုံးဝမဆန့်ဆိုတာမရှိဘူးသူကရှိသမျှအားလုံးကြုံပေးမယ်ဒါပေမဲ့အရန်ငယ်သွားမယ်ကျွန်တော်စာလုံးတွေမမြင်ရတော့ဒီအကျဉ်းဆက်ကြည့်လိုက်
အရင်ကသေးပါတယ် A4 size မှာဒီလောက်သေးတဲ့စာတော့ဘာမှမမြင်ရတော့နောက်ပြီးတော့ဒီမှာဆိုရင် fit all column ဘယ်ညာကိုကျုံလိုက်မယ်တမျက်နှာလေးဒါပေမဲ့ဘယ်ညာလည်းအရင်ကျင်နေတဲ့အတွက်ကြောင့်ကျုံလိုက်တဲ့အခါအရင်အောင်သေးသွားနှစ်မျက်နှာလေးနဲ့ရကျွန်တော်ဒီဟာဆိုလို့ရှိရင်ဒါဆိုရင် fit all rows တဲ့ဒီအပေါ်အောင်ကျုံလိုက်မယ်အဲဆိုတမျက်နှာလေးရဒီဘက်ကအဲ့လောက်ထိမထွက်ဘူးအဲ့လိုမျိုးပါဒါဆိုရင်တော့ no scaling ဆိုတော့ဒီမှာ6ရက်တောင်မှဖြစ်သွားမှာနောက်ပြီးတော့နောက်ထပ်တစ်ခုရှိတာကတို့ဒီမှာ ဒီ file နဲ့နမူနာပြပါမယ်ကာဆန်ဆိုနေဒီ file လေးနဲ့ပေါ့တို့ဒီ file ကိုနောက်ထပ်အခုနလိုမျိုးနီးလန်းဟုတ်ပဲနဲ့ကျွန်တော်တို့ဒီမှာ custom margin ဆိုပြီးတော့sorry ဒီမှာကျွန်တော်ဒီမှာ A4 ရွေးလိုက်ပါမယ်ဒီမှာ letter ပြည့်နေ A4 size ဒီမှာ custom margin ဆိုတာကတော့ဒီသူ့ရဲ့အနားပတ်လေးပေါ့အနားဘယ်လောက်ရှန်ထားမလဲအနားဆိုတာဒီဟာလေးပြောရပြဒီအဖြူအောင်အကွက်လေးဒီမှာဒီဖြူအောင်အတန်းလေးဒီစာသားနဲ့ဒီစာရွက်အနားနဲ့ကြားထဲမှာခြံထားတဲ့နေရာလေးအဲ့ဒါ margin လို့ခေါ်ပါတယ်အခုကျွန်တော်တို့ဒီမှာကျတော့ custom margin လုပ်လို့ရတယ်ပုံမှန်အားဖြင့်တော့ကျွန်တော် normal နဲ့ပြီးတယ် normal နဲ့တော့ normal size သူကရေးပြီးသားဘယ်လောက်ခြံထားမယ်ဆိုတော့အဲ့မှာကျွန်တော်တို့ကသဘောမကျဘူးကျွန်တော်တို့ကလည်းအနားကိုအဲ့လောက်ထိမလိုဘူးကျွန်တော်တို့အနားကိုကက်လေးရေးထားလို့ရတယ်ဆိုလို့ရှိရင်အဆင်ပြေပါတယ်ရတယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာ narrow ဆိုပြီးရေးလိုက်လိမ့်ရအဲ့ဒါဆိုပို့ပြီးအများကြီးဆန့်သွားမှာပေါ့နော်ဒီမှာ day off ထိဆန့်သွားတယ်အဲဒီမှာနှစ်မျက်နှာလေးပဲနည်းလေးနှစ်ချောင်းလေးပဲပို့ပါဒီမှာဒီမဲ့ဒီအနံဘယ်ညာကျတော့ဆန့်သွားပြီနှစ်မျက်နှာလေးပဲပို့ရတယ်အဲ့ဒါကြောင့်ဒီမှာ narrow margin လုပ်လိုက်လို့ပါ narrow margin လိုက်တဲ့အပြင်ဒီမှာကျွန်တော်ဒီမှာပြန်ပြီးတော့ normal ပြန်လုပ်ပြမယ်အဲဒီမှာကြည့်ဒီအဓိကဒီဘေးနားလေးကိုကြည့်ပါဒီဘေးနားလေးနောက်ပြီးတော့ကျွန်တော် narrow margin လိုက်တာနဲ့ဒီအနားလေးကိုဘေးနားအနားလေးကိုနည်းနည်းလေးပဲရှန်ထားတယ်သူကအခုလိုအများကြီးမရှန်ထားတော့narrow ဆိုဒီနားလေးတွေနည်းနည်းလေးပဲကြံခဲ့အောက်ဘက်လည်းအတူတူပဲအားမို့ကျွန်တော်တို့နောက်ထပ်သူ့ရဲ့စန့်ကျင်ဘက်အနေနဲ့ white လုပ်လိုက်မယ် white ဆိုတော့အကျယ်ကြီးရှန်ထားတာပေါ့ကျွန်တော်တို့စာရွက်အနားကိုအကျယ်ကြီးထားခြင်းတယ်အပူအများကြီးထားခြင်းတယ်စာရွက်အနားကိုအနားအများကြီးဖြစ်သွားတယ် normal တောင်မှများသွားတယ်သူရှန်ထားတာအဲ့လိုလည်းချိန်လို့ရပါတယ်နောက်ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်ဒီမှာ manual နဲ့တွားလို့ရပါတယ် manual ဆိုရင်ဒီ page setup ကိုနှိပ်ပြီးတော့ဒီဟာကိုနောက်မှပြန်ထားလိုက်မယ်နောက်ပြီး page setup ကိုနှိပ်ပြီးတော့ပြန်ထွက်လာပါတယ်အမှဒီကကျတော့ portrait နဲ့ landscape ချိန်တာပေါ့ portrait ဆိုတော့ down light landscape ဆိုတော့အလျားလိုက်ရေးပြီးညီမြင့်တက်ဒါကျွန်တော်ဒီမှာ okay မနှိပ်လို့မပြောင်းလဲတာပါဒီမှာအပြင်မှာလည်းလုပ်လို့ရပါတယ်အဲ့ဒါတော့ဒီကအခုတော့ portrait အချိန်နေနဲ့ပေါ့ကျွန်တော် down light အချိန်နေပေါ့ကျွန်တော် landscape အလျားလိုက်အချိန်နေဒီမှာပြောင်းလို့ရပါတယ်ဒီမှာ portrait orientation ဆိုပြီးတော့အဲ့ဒါကို landscape orientation ဆိုလို့ရှိရင်အလျားလိုက်လေးဖြစ်သွားပါတယ်ကျွန်တော်တို့ကျွန်တော်ပြန်ပြီးပြောင်းလိုက်မယ် portrait orientation ကျွန်တော်ဒီဇာတ်ကျတော့ downlight ဆိုရင် downlight print ထုတ်ရင်ပို့ပြီးတော့အဆင်ပြေပါတယ်နောက်ပြီးတော့ဒီ pages ဆိုတာကတော့ pages blog ကနေ blog ဥမာကျွန်တော်တို့ကဒီမှာ tick ကနေ4ထိရှိတယ် tick ကနေ4ထိရှိဥမာထားဆိုပါစို့၄အဲ့မဲ့ကျွန်တော်တို့က1နဲ့2နဲ့ပဲတော့မဟုတ်ဂျားတွေကနေပဲ2နဲ့3နဲ့ပဲထုတ်ချင်တယ်ထားလိုက်အဲ့ဒါဆိုလို့ရှိရင် page 2 to page 3အဲ့ဒါဆိုရင်1နဲ့4က1နဲ့4ပထမမြောက်နဲ့စတုတ္ထမြောက်စာမျက်နှာက print ထုတ်ပေးမှာမဟုတ်ဘူးသူကဒီဒုတိယမြောက်နဲ့တတိယမြောက်နေရာကိုထုတ်ပေးမှာဖြစ်ပါတယ်တော့မဟုတ်တို့1 2 3ဆိုလို့ရှိရင်1ကနေ3ပထမစာမျက်နှာ3တတိယမြောက်စာမျက်နှာအထိပို့ပေးမှာဖြစ်ပါတယ်တော့မဟုတ်1ကနေ2ဆိုလို့ရှိရင်ဒီဟာနှစ်ခုပဲပို့မှာပါဒီကရင်တစ်မျက်နှာလေးပေါ့နော်ဒီမှာဆိုလို့ရှိရင်သူကစာမျက်နှာတွေအများကြီးဆိုလို့ရှိရင်ဘယ်လိုမျိုးစီမှာလဲဥပမာစာမျက်နှာ3ရက်ရှိရထားလိုက်ဗျာ1နဲ့3ရက်ရှိရထားလိုက်ပထမတစ်ခုကကျတော့1နဲ့3ပြီးပထမမြောက်ပြီးဒုတိယမြောက်ထွက်လာမယ်ဒုတိယမြောက်တတိယမြောက်အဲ့လိုတစုံပြီးသွားလို့ရှိရင်နောက်တစ်စုံ1နဲ့3 1နဲ့3နောက်တစ်ခုကကျတော့အဲ့လိုမဟုတ်ဘူးကျွန်တော်တို့ဒီ1နဲ့3စာမျက်နှာ3မျက်နှာရှိတဲ့ sheet ကို print ထုတ်မယ်ဆိုလို့ရှိရင်တို့ကဥပမာ9ဆောင်ထုတ်တယ်ထားလိုက်9ဆောင်ထုတ်တယ်ဆိုလို့ရှိရင်ပထမဆုံးဒီဟာကိုရွေးလိုက်လို့ဆိုရင်ပထမဆုံးထွက်လာမှာတစ်ကြီးပဲ9ဆောင်ပထမစာမျက်နှာကြီးပဲ9ဆောင်ရင်ထွက်လာမယ်ဒုတိယစာမျက်နှာကြီးပဲ9ဆောင်ရင်ထွက်လာမယ်ဒုတိယပြီးရင်ပေါ့အဲ့ဒါ9ဆောင်ပြီးရင်တတိယစာမျက်နှာကြီးပဲ9ဆောင်ထွက်လာမယ်အဲ့လိုမျိုးပါဒီကကျတော့အစင်လိုက်ပေါ့3မျက်နှာရှိတယ်9ဆောင်ထွက်မယ်ဆိုရင်1နဲ့3 1နဲ့3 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 1နဲ့3အဲ့လို9ခေါက်အစင်လိုက်ထွက်မှာဖြစ်ပါတယ်ဒီမှာကျတော့print active sheet ဆိုတာကျတော့ကျွန်တော်တို့ဒီမှာ active ကျွန်တော်တို့အလုပ်လုပ်နေတဲ့ဒီ sheet ဒီ sheet ကိုပြောရင်ကျွန်တော်တို့ရွေးချယ်ထားတာ
ဒီမှာ active sheet ဆိုတာဒီဟာတို့ဒီမှာတို့ရွေးချယ်ထားတဲ့ဟာ active sheet လို့ခေါ်တယ်တို့အလုပ်လုပ်တဲ့ sheet အဲ့တော့ print ထုတ်တာနောက်ကျတော့ဒီမှာ print entire workbook ဆိုတာကျတော့အများကြီးဖြစ်သွားတယ်ဟောကြည့်နော်10မျက်နှာဖြစ်သွားတယ်တခြားတွေရောပါလဲအဲ့ဒါဘာတိတ်ပဲလဲဆိုတော့ဒီကကျတော့ sheet မဟုတ်တော့ဘူး entire workbook ဆိုတာ excel file ကြီးဆိုတာတို့ဒီဖွင့်ထားတဲ့ excel file တစ်ခုလုံးပြောအဲ့ဒါဘာပဲပါလဲတို့ဒီမှာ sheet တွေအများကြီးပါ sheet 1 sheet 2 sheet 3 sheet 4 sheet 5ဒီမှာ sheet 4 sheet 5တော့မလို့ filtering နဲ့ custom sorting ဆိုပြီးတော့ sheet 5ခုတော့ရှိတယ်ဒါပေမဲ့ဒီကတော့ဗလာတွေပေါ့ sheet 5ခုစလုံးကိုရွေးချယ်လိုက်တာဖြစ်ပါတယ်ခုန entire workbook ဆိုတာအားကြောင့်နော် entire workbook ဆိုတာ ਨੇ ဒီရွေးလိုက်တာ ਨੇ print ထုတ်လိုက်ရင်ဆိုတာ ਨੇ တောက်လျှောက်ဒီ sheet ခုပြီးသွားလို့ရှိရင်နောက်ထပ် sheet ခုကဟာတွေကိုအားလုံးတောက်လျှောက်အစင်လိုက်ဒီ excel file မှာရှိသမျှဟာတွေအားလုံးတောက်လျှောက်ကြာလာမှာဖြစ်ပါတယ်အဲ့တော့ဒီကကျတော့ print selection ဆိုတာကျတော့ကျွန်တော်တို့ select ပေးထားတဲ့နေရာကိုပဲကျွန်တော်တို့print ထုတ်မှာဖြစ်ပါတယ်ဒီမှာကျွန်တော် select မလုပ်ရသေးတဲ့အတွက်ကြောင့်ကျွန်တော် select မလုပ်ပေးထားဘူးခုနကအဲဒါကြောင့်ဘာဗလာကြီးပဲပေါ်နေကျွန်တော် select လုပ်ပြမယ်ဥပမာကျွန်တော်တို့ကဒီဇာတ်တစ်ခုလုံးမှာကျွန်တော်အဲ့လိုမလို့ချင်ဘူးတော့လိုချင်တာပဲလုပ်မယ်ဥပမာဒီခေါင်းစဉ်တော့မလိုဘူးထားလိုက်ဒီကနေပဲ select ပေးလိုက်မယ်ဥပမာlocation ထိပဲထားမယ် location တိုင်ထိပဲနောက်ပြီးတော့ဒီအောက်ကိုလည်းဒီလောက်ပဲထားမယ်ဆိုလို့ရှိရင်ဒါ select ပေးထားပြီဟုတ်စေနှိမ့်လိုက်မယ်ဆိုလို့ရှိရင် okay သူဒီလောက်ပဲပေါ်လာတယ်အပြင်ပေါ်လာတော့ဘာလို့လဲဆိုကျွန်တော်က print selection ယူထားလို့ print selection ဆိုတဲ့အတိုင်း selection ပေးထားတဲ့ဟာတွေကိုပဲသူက print ထုတ်ဖို့အတွက်ပြပြီးမှဖြစ်ပါတယ်ဒီ preview ထဲမှာကျွန်တော်တို့ပြန်ပြီးတော့ active sheet ကိုပြန်လုပ်လိုက်ပါမယ်အဲ့တော့ဒီ page set တက်မှာကျွန်တော်နောက်တစ်ခုခုနပြောမယ့်ဟာအခုပြောပါမယ်ဒီမှာဆိုလို့ရှိရင်ဆက်ဆက်ဝင်ရင်တော့ page ပေါ့ page ဒီကတော့မလိုပါဘူးကျွန်တော်များသွားပြီmargin အဓိကကျွန်တော် margin ကိုပြောပါမယ် margin ဆိုလို့ရှိရင်ဒီမှာ margin ဆိုရင်ကျွန်တော်ခုနပြောခဲ့ဒီမှာဒီအလယ်မှာတော့စာသားပေါ့ကျွန်တော်ဒီမှာစာသားလေးရှိတယ်ဘေးနားက margin လေးဘက်လေးမျက်နှာ margin ရှိတယ်ဆိုတော့ခုနကျွန်တော် standard A4 standard size နဲ့ဒီ margin ပေးထားတဲ့အတွက်ကြောင့်ဒီမှာ3.9 တက်ဆိုင်ရာခဏလေးတွေ auto ရှင်းပြီးသားဖြစ်နေတယ်အဲ့တော့ကျွန်တော် manual ရှင်းလို့ရပါတယ် left ဆိုလို့ရှိရင်ဒီနေရာကိုပြောဒီ left ဘဲဘက်အရှမ်းလေးကို short လိုက်မယ်3ညဆို3ညလေး short လိုက်မယ်ရမ်းကတ်သွားတယ်လုံးဝမကြံတလောက်နေပါပဲနောက်ပြီးတော့ right မှာလည်း short လိုက်ဒါပေမဲ့ right မှာကျကျွန်တော်တို့အဲ့လောက်မလိုသေးဘူးတော့အဲ့လောက်ဒီမရှိတော့ဒီ work တစ်ခုလုံးဒီမှာဒီအောင်ညာဒီ share လိုက်လိုဖိုင်မှာကျွန်တော်တို့16လောက်ထားလိုက် okay ဒီလိုချင်းဒီမှာဆိုလို့ရှိရင်ကျွန်တော်က higher date ခုလို့ဆို higher date ထိပေါ်တော့ဘယ်လောက်ထိရှိလဲဆိုလို့ရှိရင် day of ထိရှိတယ်။ day of ထိရလာကြည့်လိုက်မယ်။ higher date ဒီမှာ margin ကိုထပ်ပြီးတော့ကျွန်တော်တို့လုပ်ပါမယ်။နောက်ပြီးဒီမှာဆိုလို့ရှိရင်ကျွန်တော်အပေါ်အောက်လုပ်ကြည့်မယ်။အပေါ်မှာကျွန်တော်နေရာလေးရှိသေးတယ်။ကျွန်တော်တို့အပေါ်မှာအဲ့လိုနေရာမချန်တော့ဆိုရတယ်။ကျွန်တော်ဒီအောင်3ညလေးချလိုက်မယ်။ဒီအောက်မှာဆို1990အဲ့ကြီးပဲပေါ်အောင်အခုလို့ဆိုကျွန်တော်ဒီဟာကိုအပေါ်အောက်အနားကိုနည်းနည်းလေးပဲချန်မယ်ဆိုသူဘယ်ထိပေါ်လဲကြည့်လိုက်မယ်ဒီမှာ1990ဆိုဒီနားလေးရောက်သွားသူ့အောင်မှာ1 2 3 4 5 6ခုခဏကြောင်းလောက်တော့မှအပူပါလာတယ်အဲ့လိုမျိုးပါဒါကတော့ကျွန်တော်ဥပမာပေးတာပါဒါပေမဲ့တကယ်အပြင်မှာဆိုရင်တော့ဒီလောက်ထိအနားကိုထားလိုက်လို့ရှိရင်တော့အဆင်မပြေပါဘူးပေါ့နော်ဒီမှာသူစိုက်တွေပါတယ်အသေးအပြောင်းမှာသူစာတွေပါတယ်လက်တွေပါတယ်ကင်ပြီးဒီဆောင်းတွေပြတ်သွားမှာဆိုရတယ်ကျွန်တော်အားကြောင့်ကိုဒီကကျွန်တော်ရှိန်လို့ရတယ်ဆိုတော့ပြောပြတာပါအဲ့ဒါကိုလိုတလောက်ညတမ9ပြည့်ပြည့်2 9ပြည့်3ညရီတော့မထားနဲ့ပေါ့နော်တကယ်ဆိုတော့အဆင်ပြေရင်လည်းထားလို့ရပါတယ်2 9အဲ့ကိုကြိုက်နေတဲ့ရပေါ့အဆင်ပြေလို့ရှိန်ပြီးတော့ဖြည်းဖြည်းချင်းရှိန်လို့ရပါတယ်နောက်ပြီးတော့နောက်တစ်ခုရှိတာကတော့ဒီမှာဟိုတော့ဘယ်ဘက်ကိုကတ်ထားရတယ်လဲဒီမှာကြည့်တို့ဒီစာလုံးဒီဇာတ်ကြီးဟာအလဲတဲတဲမှာမရောက်တော့ဒီနားလေးကိုရောက်သွားဘယ်ဘက်ကိုအရန်ကတ်နေကြည့်မကောင်းဒီ higher date ကြောင့်ဒီမှာအရင်กว่าတယ်အဲ့ကျွန်တော်တို့သူက auto ဘယ်လိုမျိုးရှင်းအောင်လုပ်မလဲဆိုကျွန်တော်လက်နဲ့ရှင်းစရာမလိုဘူးဒီမှာဟုတ်ပါပြီဒီမှာဆိုလို့ရှိရင်ကျွန်တော်ဒီနှစ်ခုကိုရှင်းပြရမယ် center on page ဆိုတာကျတော့သူကဒီရေပြင်ညီမြင့်အတိုင်းရော vertically downline အတိုင်းရော
center ပေးတာပေါ့သူကဘယ်ညာမညီနေလို့ရှိရင်ဘယ်ညာတော့မအထက်အောက်မညီလို့ရှိရင်သူက center ကို auto ရှင်ပေးအောင်လို့ကျွန်တော်တို့အဲ့လိုမျိုးဖြစ်အောင်ရှင်ပေးတာပေါ့နော်ကျွန်တော်တို့အဲ့ဒါကျွန်တော်ဒီကနှိမ့်လိုက်တယ်โอเคအဲ့ဒါဆိုရင်ရေပြင်ညီမြင့်တိုက်ရွေ့သွားတယ်သူကခုနကဆိုရင်ဒီမှာတော့ဒီကထုတ်လိုက်လို့ရှိရင်အဲ့ဒီမှာဘယ်ဘက်ကိုရမ်းကတ်နေညာဘက်မှာအများကြီးရှင်နေတဲ့နေရာအားကြောင့်ကြည့်မကောင်းအလေတက်တက်လုပ်လိုက်တယ်အဲသူက auto ရှင်ပေးသွားရော vertically လည်းအတူတူပဲ vertically ကြတော့ဒီမှာအကရွေ့စားအပေါ်ကနေရိုက်လာဖို့ဇေယျဒါပေမဲ့ဇေယျဟာဒီ print စာမျက်နှာမှာတဝက်ကျော်လောက်ပဲရောက်နေပါထက်လိုက်အဲ့ဆိုလို့ရှိရင်အရန်ကိုကတ်အပေါ်မှာစာလုံးကပြည့်နေပြီးတော့အောက်ကိုပဲကတ်နေအဲ့ဆိုဒွေမျိုးလုပ်လို့ရပါတယ်သူဆင်းလာမှာပေါ့သူမဟုတ်ဒီလောက်ထိမဆင်းချင်ဘူးဆိုလည်းရပါတယ်ဒီဟာလေးနဲ့အောက်ကိုဘယ်လောက်ထိဆင်းချင်လဲဆင်းချင်တယ်လို့ကျွန်တော်အဲဒီမှာအများကြီးပေါ်လာတယ်အဲ့လိုသဘောတရားပါဟိုကျွန်တော်ဒီနေ့မှာတော့အဓိကဒီ printer setting အကြောင်းချိန်ကြီးလေးရှင်းပြသွားဖြစ်ပါတယ်ခင်ဗျ